မြောက်ပလောင်ကိုကြီးရှုနေကြတဲ့ခုနှစ်သားသမီးမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းဖြင့်ပြည့်စုံပါစေလို့ဥစွာပထမနှုတ်ခွန်းဆက်သလိုက်ပါတယ်ဗျာ2019ခုနှစ်နိုဝင်ဘာ3ရက်နေ့မှ2019ခုနှစ်နိုဝင်ဘာ9ရက်နေ့ထိခုနှစ်သားသမီးတို့အတွက်ကန်ဆာတာအကြောင်းအကျိုးအကောင်းဆိုးတွေကိုအဂျနာဟောဆန်ကနေဟောကြားပေးမှာဖြစ်ပါတယ်ဥစွာပထမအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကန်ဆာတာကိုဟောကြားပေးခြင်းပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီကာလမှာကိုယ်ရင်းနှီးနှုတ်နှံထားတဲ့ငွေကြေးတွေအလိန်ခံရတတ်တဲ့ကာလလည်းဖြစ်ပါတယ်အဲ့တော့ရင်းနှီးနှုတ်နှံမှုအစ်စ်ကိုအခုမှစတင်မယ်ဆိုရင်တော့ဒီကာလမှာမစတင်သင်သေးတဲ့ကာလဖြစ်ပါတယ်ပြီးတော့တနင်္ဂနွေသားသမီးတွေအနေနဲ့လုပ်ငန်းတွင်းမှာလည်းကြားလူစကားကိုယုံပြီးလို့လုပ်ငန်းတွင်းမှာကိုယ့်ရဲ့လုပ်ငန်းဖော်နဲ့ပြိပခပြဿနာတွေပေါ်ပေါက်တတ်တဲ့ကာလလည်းဖြစ်ပါတယ်ဆိုင်ငန်းပိုင်ဆိုင်ထားတဲ့သူတွေဆိုင်ငန်းအငှားရှိတဲ့သူမျိုးတွေဆိုင်ငန်းနဲ့ဆက်ဆက်ပြီးလုပ်ကိုင်နေတဲ့သူတွေအနေနဲ့ဒီကာလမှာကိုယ့်ရဲ့ဆိုင်ခန်းကိုပြုပြင်ရတတ်တဲ့ကာလလည်းဖြစ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ဒီကာလမှာကိုယ့်ရဲ့ချစ်သူကကိုယ့်ရဲ့လှုပ်ဆောင်မှုအတိုင်းလှုပ်ဆောင်မှုအတိုင်းကိုအားပေးကူညီခြင်းတွေရရှိတတ်တဲ့ကာလလည်းဖြစ်ပါတယ်။တနည်းဝေသားမိအနေနဲ့သတိထားရှောင်ကျင်ရမှာကတော့ဒီကာလမှာအပေါင်းအသင်းမိတ်ဆွေကြောင့်ကိုယ့်ရဲ့အချိန်တွေလွန်စွာကုန်ပြီးတော့အချိန်ကုန်လူပန်းဖြစ်ရတတ်ပါတယ်။အဲ့တော့အပေါင်းအသင်းမိတ်ဆွေနဲ့အချိန်ပြုံးရင်းကိုအတတ်နိုင်ဆုံးရှောင်ကျင်ဖို့တော့လိုအပ်ပါတယ်။ထိထိုးမယ်ဆိုရင်တော့တနင်္ဂနွေသားသမီးအနေနဲ့ဒီကာလမှာ1နဲ့3ကိုပေါအောင်ထိုးပေးဖို့လိုပါတယ်။ရေရရာအနေနဲ့ကတော့ကိုယ့်ရဲ့နေအိမ်ဖေရမှာမေမျိုးပန်း၅ပွင့်ကိုကတ်လူပြီးတော့ကိုယ့်စီကိုကောင်းသောအရာတွေရရှိပြီးဆိုးသောအရာတွေပပျောက်ပါစေလို့တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောအရာတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။တနင်္ဂနွေသားသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။တနင်္ဂနွေသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာလုပ်ငန်းသစ်တွေတိုးချဲ့ရတာမျိုးလုတ်တဲ့အကင်တတွေလုတ်ကင်ရတာမျိုးတွေကြုံရတတ်တဲ့ကာလာလည်းဖြစ်ပါတယ်ပြီးတော့အိမ်ချမ်းကိစ္စကြောင့်ပျော်ရွှင်မှုတွေရရှိမဲ့ကာလာလည်းဖြစ်ပါတယ်တနင်္လာသမီးမိတ်ဆွေတွေအနေနဲ့ကျန်းမာရေးအနေနဲ့ကတော့လက်တစ်ဖက်မတော်တဆထိခိုက်မိတာမျိုးတွေဖြစ်တတ်တဲ့အတွက်မိမိရဲ့လှုပ်ဆောင်မှုတွေမှာသတိထားလှုပ်ဆောင်ဖို့တော့လိုအပ်ပါတယ်ပြီးတော့တနင်္လာသမီးမိတ်ဆွေတွေအနေနဲ့ရင်းနှီးတဲ့မိတ်ဆွေစီကနေအကူအညီကောင်းတွေရရှိမဲ့ကာလာလည်းဖြစ်ပါတယ်အမျိုးသမီးတွေအနေနဲ့ကတော့ကိုယ့်ရဲ့လုပ်ငန်းအနီးမှာရှိတဲ့သူတဦးဦးရဲ့နှောက်ယှက်ခြင်းကိုခံရတတ်တဲ့ကာလလည်းဖြစ်ပါတယ်။နှောက်ယှက်ခြင်းဆိုတဲ့အရာမှာကိုယ့်ကိုချက်စကားချက်စကားလိုက်ပြောတာမျိုးကိုကအိမ်အောင်တယ်ဆိုရင်လည်းအိမ်အောင်ရှိမှန်းသိပါလျက်နဲ့ကိုယ့်အနီးနားကိုချီးကပ်ခြင်းခံရတာမျိုးလေးတွေဖြစ်တတ်တာကိုပြောတာပါ။တနည်းအားဖြင့်ငယ်ရွယ်သူတွေအနေနဲ့ချစ်သူရဲ့ချစ်ခင်ကျင်နာမှုကိုရရှိမဲ့ကာလလည်းဖြစ်ပါတယ်။တတိထားအမှာကတော့ဒီကာလထဲမှာတနင်္လာသားမီးတွေအနေနဲ့အိမ်မှာမနေခြင်းမဲ့နဲ့အိမ်မကတ်ခြင်းမဲ့နဲ့ဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်။ထီထိုးမယ်ဆိုရင်တော့ခွန်နဲ့နှစ်ကိုပေါအောင်ထိုးပေးပါ။ရေရရာအနေနဲ့ကတော့ကိုယ့်နေအိမ်ဖျားမှာရွှေပန်းငွေပန်းလေးတွေကတ်လူပြီးတော့ကိုယ့်စီကိုကောင်းသောအရာတွေရရှိပြီးဆိုးသောအရာတွေအားလုံးပပျောက်ပါစေလို့တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောအရာတွေသာရရှိလာမှာဖြစ်ပါတယ်ဗျာ။အင်္ဂါသားသမီးမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။အင်္ဂါသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာဝန်ထမ်းတွေဆိုရင်အလုပ်နေရာပြောင်းရွှေ့ရတာမျိုးအဲ့ပြောင်းရွှေ့ရတဲ့အလုပ်နေရာကလည်းကိုယ့်အတွက်ကောင်းမွန်တဲ့အရာတွေဖြစ်တာမျိုးတွေကြုံရမဲ့ကာလဖြစ်ပါတယ်။တခုရှိတာကဌာနအတွင်းမှာအပြိုင်ဆိုင်လေးတွေတော့ပေါ်ပေါက်တက်တဲ့ကာလပဲဖြစ်ပါတယ်။အင်္ဂါသားသမီးတွေအနေနဲ့လက်ဆောင်ပစ္စည်းတွေလည်းရရှိမဲ့ကာလဖြစ်ပါတယ်။မိခင်လိုကိုယ့်ဘက်ကနေဆက်ဆံတဲ့သူတဦးဦးမိခင်ဖြစ်စေဥပမာကိုယ့်ရဲ့အတော်ကြီးကြီးတော်တူဦးဖြစ်စေကျမ်းမာရေးနာမကျမ်းဖြစ်တာမျိုးလေးတွေလည်းပေါ်ပေါက်တက်ပါတယ်။ငရွယ်သူတွေအနေနဲ့ကတော့အချီရေးမှာဒီကာလမှာဝမ်းနည်းစရာလေးတွေအနှဲငယ်ပေါ်ပေါက်တက်ပါတယ်။တတိထားရှောင်ကြီးရမှာတော့အင်္ဂါသားသမီးတွေအနေနဲ့ဘာပဲလှုပ်လှုပ်စဉ်းစားချင့်ချိန်ပြီးလှုပ်ဆောင်ဖို့လိုပါတယ်။မဟုတ်ဘူးဆိုရင်ကိုယ့်ရဲ့လှုပ်ဆောင်မှုတိုင်းလှုပ်ဆောင်မှုတိုင်းဟာအမားဘက်ကိုချီးကပ်တော့ပါလိမ့်မယ်။ထီထိုးမယ်ဆိုရင်တော့၈နဲ့၄ကိုပေါအောင်ထိုးပေးဖို့လိုပါတယ်။ရှေရီယာအနေနဲ့ကတော့ကိုယ်နေအိမ်ဖျားမှာပဲဖျောင်းနိုင်တတိုင်းမှာကိုယ်အလိုရှိတဲ့လိုအင်ဆန္ဒကိုဆူတောင်းစာရေးပြီးတော့စီမီထုံးပြီးတော့ကတ်လူပေးပါဆူတောင်းစာကိုဘာနဲ့ရေးရမှာလဲဆိုရင်ဘောပင်ဖြစ်စေခြွန်ထက်တဲ့အရာတစ်ခုဖြစ်စေအဓိကဖျောင်းသားပေါ်မှာစာလေးတွေထင်သွားဖို့ပဲလိုပါတယ်ကိုယ့်ရဲ့လိုအင်ဆန္ဒကိုအဲ့ဖျောင်းနိုင်မှာဆူတောင်းစာရေးပြီးတော့ပြီဆိုရင်နေအိမ်ဖျားမှာကတ်လူပြီးတော့တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောအရာတွေရရှိပြီးဆိုးသောအရာတွေအားလုံးပပျောက်သွားပါလိမ့်မယ်ဗျာ။ဗုဒ္ဓသာသမီမိတ်ဆွေတွေရဲ့ကံစားတာကိုဟောကြားပေးခြင်းပါတယ်။ဗုဒ္ဓသာသမီမိတ်ဆွေတွေအနေနဲ့ဒီကာလမှာနစ်မြုပ်နေတဲ့လုပ်ငန်းတွေပြန်ပြီးတော့ပေါ်ပေါက်လာတတ်တယ်။ပြန်ပြီးစတင်ဖြစ်မဲ့ကာလဖြစ်ပါတယ်။ဒါကတော့အဓိကလုပ်ငန်းရှင်တွေအတွက်ပြောတာပါ။
ဝန်ထမ်းတွေအနေနဲ့ခရီးတွေမကြာခဏသွားနေရတတ်တယ်အဲ့ခရီးကိုအကြောင်းပြုပြီးငွေကြေးလက်လာပါလေလေကိုစီကိုဝင်လာတက်ပါတယ်လုပ်ငန်းရှင်တွေအနေနဲ့အစိုးရပြောတယ်နှိမ့်ညွန့်နေတဲ့လုပ်ငန်းတွေပြန်စတင်ခြင်းနဲ့အတူကိုစီကိုငွေအလုံးအရင်းတွေလည်းဝင်လာဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ငယ်ရွယ်သူတွေအနေနဲ့ဒီကာလမှာပတ်ဝန်းကျင်ရဲ့စကားကြောင့်ကိုယ့်ရဲ့ချစ်သူနဲ့ကိုယ်ချာမှာစိတ်ညစ်စရာကိစ္စလေးတွေတော့ပေါ်ပေါက်တက်ပါတယ်။ပတ်ဝန်းကျင်ရဲ့စကားကိုနားယောင်မိရကနေအစာပြုပြီးတော့မိမိချစ်သူနဲ့မိမိချာမှာပြဿနာလေးတွေရောပေါ်ပေါက်တက်ပါတယ်။ဒါအပြင်ဗုဒ္ဓဟူးသမီးရဲ့အနေနဲ့ကိုယ့်ထက်ငယ်ရွယ်တဲ့သူတွေကိုအကူအညီကောင်းနေပေးဖြစ်မဲ့ကာလလည်းဖြစ်ပါတယ်။ထီထိုးမဲ့ဆိုရင်တော့ငားနဲ့သုံးကိုပေါအောင်ထိုးပေးဖို့လိုပါတယ်။ဗုဒ္ဓဟူးသမီးရဲ့အနေနဲ့သတိထားရှောင်ကျင်သင့်တာကတော့ငွေကြေးနဲ့ပတ်သက်ပြီးတော့ပြဿနာပေါ်ပေါက်တက်တဲ့ကာလမှလို့ဒီကာလမှာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုအတန်းနိုင်ဆုံးရှောင်ကျင်ဖို့တော့လိုပါတယ်။ရေရအနေနဲ့ကတော့မနေ့စောစောကိုမျက်နှာတက်တဲ့အချိန်မှာကိုမျက်နှာတက်မဲ့ရေခွက်မှာဒါမှမဟုတ်ရေဖလားတန်တန်ထဲမှာရေကိုဂုံတော်ကိုးပွားရွတ်ပြီးတော့မျက်နှာကိုတက်ပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောအရာတွေရရှိပြီးဆိုးသောအရာတွေအလုံးပပျောက်သွားပါလိမ့်မယ်ဗျာ။ကြာသပတေးသားသမီးမိတ်ဆွေတွေရဲ့ကံလာတာကိုဟောကြားပေးခြင်းပါတယ်။ကြာသပတေးသားသမီးမိတ်ဆွေတွေအနေနဲ့ဒီကာလထဲမှာကိုယ့်ရဲ့နေအိမ်ကိုဧည့်သည်တွေကခက်များများရောက်ရှိလာတတ်တဲ့ကာလဖြစ်ပါတယ်။ဧည့်သည်လာလွန်အကြီးတို့ကိုယ့်အနေနဲ့ဆင်ညရမဲ့ကိစ္စမျိုးလေးတွေပါဖြစ်လာတတ်ပါတယ်။လာလွန်တော့တယ်ကိုယ့်အနေနဲ့အဲ့ဧည့်သည်တွေကိုအဲ့မခံနိုင်တဲ့အတွက်ကြာလာတော့ဆင်ညစိတ်မောရတာမျိုးလေးတွေရောပေါ်ပေါက်တတ်ပါတယ်။ဒီကာလမှာကြာသပတေးသားသမီးတွေအနေနဲ့ငွေရေးကြေးရေးနဲ့ပတ်သက်ပြီးတော့မမျှော်လင့်တဲ့ကိစ္စလေးတွေပေါ်ပေါက်ပြီးငွေကြီးတွေထွက်သွားတာမျိုးလေးတွေရောဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်။ဦးလေးတို့ဘာကြီးတို့တူးကျမ်းမာကြီးညံပြင်းတတ်တဲ့ကာလလည်းဖြစ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့ချစ်သူကကိုယ့်အပေါ်ကိုခင်မင်စွာနဲ့ရင်းရင်းနှီးနှီးပွန့်ဝင်လင်းလင်းဆက်ဆံမှုကိုအခွင့်အရေးမယူမိစေဖို့တော့လိုပါတယ်။မဟုတ်ဘူးဆိုရင်ချစ်သူနဲ့မိမိကြားမှာလုံးဝပြန်လဲစုံစည်းခွင့်မရတဲ့အခြေအနေမျိုးတွေဖြစ်သွားတတ်ပါတယ်။သတိထားရှောင်ကျင်ရမှာတော့ဘာမှမဟုတ်တဲ့ကိစ္စကိုပုံကြီးချက်မိတာမျိုးတွေတော့အတန်းနိုင်ဆုံးရှောင်ကျင်ဖို့လိုပါတယ်။မဟုတ်ဘူးဆိုရင်ကိုယ့်ရဲ့အနေထားကဒီဗာမုတ်တဲ့ကိစ္စကိုအကြောင်းပြုပြီးတော့ပြဿနာကြီးကြီးမားမားတွေပေါ်ပေါက်တက်တဲ့ကာလလည်းဖြစ်ပါတယ်။ရေရရအနေနဲ့ကတော့ကို့နေဖရမထမင်းပူပူကိုစီဆမ်းပြီးတော့စားတော့ဘာလို့မထည့်ပဲနဲ့ဖရကိုကတ်လုပေးပါ။ဒါဆိုရင်ကို့စီကိုကောင်းတဲ့အရာတွေပါရရှိပြီးတော့သိုးသောအရာတွေအားလုံးပပျောက်သွားပါလိမ့်မယ်ဗျာ။တောက်ကြသောသမီးမိတ်ဆွေတွေရဲ့ကံစာတာကိုဟောကြားပေးခြင်းပါတယ်။တောက်ကြသောသမီးမိတ်ဆွေတွေအနေနဲ့ဒီကာလမှာပညာအသိအစမ်းတွေရရှိတတ်တဲ့ကာလလည်းဖြစ်ပါတယ်။အိမ်အောင်ရှိသူတွေအနေနဲ့ကတော့ဒီကာလလင်းနဲ့မရတစ်ချက်ချက်ဖြစ်ပြီးတော့ကတော့ကဆအမြဲတစေဖြစ်နေတတ်တဲ့ကာလလည်းဖြစ်ပါတယ်။ဝန်ထမ်းတွေအနေနဲ့ကတော့ဒီကာလမှာကိုယ့်ရဲ့အထက်လူကြီးကြောင့်လုပ်ငန်းအပေါ်ကိုစိတ်ကုံသွားတာမျိုးတွေဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်။မိတ်ဆွေတွေကတောက်ကြသောသမီးတူဦးပြဿနာပေါ်ပေါက်တတ်ပါတယ်။အဲ့ဒီတောက်ကြသားမီးကိုအကြောင်းပြုပြီးကိုယ်အနေနဲ့အကူအညီပေးရတာမျိုးတွေကိုအကြောင်းပြုရင်းနဲ့အချိန်ကုန်လူပန်းလဲဖြစ်တတ်တဲ့ကာလလဲဖြစ်ပါတယ်။တောက်ကြသားမီးငယ်ရွယ်သူတွေအနေနဲ့ဒီကာလမှာအပျော်လွန်ရာကနေအကြောင်းပြုပြီးတော့ကိုယ့်ရဲ့အလုပ်အကိုင်တွေပြတ်ပြားတတ်တဲ့ကာလလဲဖြစ်ပါတယ်။အဲ့တော့ပျော်လဲပျော်ဒါပေမဲ့အပျော်ကိုတော့မလွန်မိစေဖို့တော့တတိထားဖို့တို့ပါတယ်။တတိထားရှောင်ကျင်ရမှာတော့တောက်ကြသားမီးအနေနဲ့ဒီကာလမှာဘာလို့ပဲလှုပ်လှုပ်ချင်းချင်းပြီးလုတ်ကင်ဖို့လိုပါတယ်မဟုတ်ဘူးဆိုရင်ကိုယ့်ရဲ့လှုပ်ဆောင်မှုကအစဉ်ဉဏ်မဲ့ရာကနေအကြောင်းပြုပြီးတော့အမှားယွင်းတွေများစွာကိုယ့်စီရောက်ရှိလာတတ်ပါတယ်ထီထိုးမယ်ဆိုရင်တော့ငားနဲ့ရှစ်ကိုပေါင်ထိုးပေးပါရေတရားအနေနဲ့ကတော့ဘရားကျော်ငားခုကိုလမ်းပေါ်မှာဖြတ်ပြီးတော့ဆွမ်းခံကြွသွားတဲ့တန်ငါတစ်ပါးပါးကိုကတ်လှူပြီးတော့ကိုယ့်စီကိုကောင်းသောအရာတွေရရှိပြီးဆိုးသောအရာတွေပပျောက်ပါစေလို့တောင်းဆုပြုပေးပါဒါဆိုရင်ကောင်းသောအရာတွေသာရရှိလာမှာဖြစ်ပါတယ်ဗျာစနေသားသမီးမိတ်ဆွေတွေရဲ့ကံစာတာကိုဟောကြားပေးခြင်းပါတယ်စနေသားသမီးမိတ်ဆွေတွေအနေနဲ့ဒီတပတ်တာကာလအတွင်းမှာငွေရေးကြေးရေးအတွက်စိတ်ညစ်စရာကိစ္စလေးတွေတော့ပေါ်ပေါက်တက်တဲ့ကာလဖြစ်ပါတယ်တခုရှိတာကအကြီးအကဲတွေတဲ့ကြိရှုခြင်းတော့ခံရမဲ့ကာလလည်းဖြစ်ပါတယ်ကြွေးမြင်တဲ့ပတ်သက်ပြီးမကင်းတဲ့သူတွေအနေနဲ့ဒီကာလမှာကြွေးတင်တာမျိုးကြွေးဆုံးတာမျိုးတွေပေါ်ပေါက်တက်ပါတယ်ငယ်ရွယ်သူတွေအနေနဲ့ကတော့ကောင်းခြင်းကမဆေးပဲနဲ့စံချမ်းကဆေးဆိုသလိုကိုကနေကိုချစ်သူရဲ့အလိုလိုက်မှုများခံရမလားထင်မှတ်မှားကနေချစ်သူဘောပဲကိုကပဲအလိုလိုက်နေရတာမျိုးလေးဖြစ်တတ်တဲ့ကာလလည်းဖြစ်ပါတယ်သတိထားရှောင်ကျင်သင့်တာကတော့စနေသားသမီးရဲ့အနေနဲ့ဒီကာလမှာစိတ်ထင်တိုင်းမလုပ်မိဖို့လိုပါတယ်မဟုတ်ဘူးဆိုရင်စိတ်ထင်တိုင်းလုပ်မိရာကနေအကြောင်းပြုပြီးတော့ပြဿနာကြီးကြီးမားမားတွေပေါ်ပေါက်တတ်ပါတယ်ထီထိုးမယ်ဆိုရင်တော့ခွန်နဲ့တုံညကို
ပေါအောင်ထိုးပေးဖို့လိုပါတယ်ရေရရအနေနဲ့ကတော့စပယ်ပန်း၅ကုန်းကိုကိုနေရင်ပြရမှာကတ်လူပြီးတော့ကိုစီကိုကောင်းသောအရာတွေရရှိပြီးဆိုးသောအရာတွေအားလုံးပပျောက်ပါစေလို့တောင်းစုပြုပေးပါဒါဆိုရင်ကောင်းသောအရာတွေသာရရှိလာမှာဖြစ်ပါတယ်ဗျာမြောက်ပလက်ဖောင်းရဲ့အကျဏဟော့စတန်ကိုကြည့်ရှုအားပေးနေကြတဲ့ခွနဲ့တာသမီမိတ်ဆွေများအားလုံးစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းတို့ဖြင့်ပြည့်ပြည့်ဝဝနဲ့ရရှိခံစားနိုင်ကြပါစေလို့ထပ်မံတောင်းစုပြုရင်းကနေအကျဏဟော့စတန်အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ဗျာ